Myanmar U19 tengo leje muri pilo pini re Myanmar tengya kudamaha chosen take jango tensa bejamare. Leyesen kazadama bogani na yudwara domne lao jamye bipipime. Leshi chengi Myanmar tengya gongo kudamapi tama chengo kantayare. Leyesen kazadamaha chosen ta. Shusako asha plache ze bone AFI championship piamware go punyao shim piambo leje nere. Myanmar U19 tengo leje muri pilo pili eshiware. နှစ်ထောင်နှစ်တခုနှစ်မှာမြန်မာတင်းတဲ့ရန်ကုန်ယူနိုက်တက်အသင်းရဲ့စီကနေအနာယူသွားခဲ့တဲ့မြန်မာလေယူစင်ကစားသမားဟောင်းကျော်စင်ထက်ဟာဘောလုံးလောကကနေအနာယူသွားတာ၃နှစ်လောက်ကြာမြင့်ပြီဖြစ်ပေမဲ့မြန်မာဘောလုံးချစ်ပရိသတ်တွေကတော့ကျော်စင်ထက်ကိုမြန်မာတင်းရဲ့အကောင်းဆုံးကုသမားဖြစ်သတ်မှတ်နေစေဖြစ်ပါတယ်။ဒါပေမဲ့ပြီးခဲ့တဲ့2023ခုနှစ်မှာတော့ကျော်စင်ထက်အနေနဲ့မြန်မာနိုင်င
ကျွန်တော်တို့ရဲ့နိုင်ငံတကာပြိုင်ပွဲတွေဝင်ရောက်ရှင်ပြိုင်ဖို့လေ့ကျင့်နေတဲ့နီးပြားချက်ဦးအောင်နိုင်ရဲ့မြန်မာယူဆက်ကိုအသင်းမှာဂိုးနီးပြားဦးစော်လင်းအောင်နဲ့အတူမြန်မာယူဆက်ကိုအသင်းရဲ့ဂိုးသမားတွေကိုလေ့ကျင့်မှုတွေကိုပြုလုပ်ပေးနေလျက်ရှိပါတယ်မြန်မာအသင်းရဲ့ဝါရဲဂိုးသမားဟောင်းကျော်စင်ထက်အနေနဲ့မြန်မာယူဆက်ကိုအသင်းရဲ့ဂိုးသမားတွေကိုလာရောက်လေ့ကျင့်ပေးနေတ
ကျွန်တော်တို့ငငယ်ငယ်ကနှစ်သက်၄စားခဲ့ရတဲ့ဝါရင်ကိုသမားတယောက်စီကနေသူ့ရဲ့ကစားသမားဘဝအတွေ့အကြုံနေဒီစနစ်တွေကိုပြန်လည်သင်ကြားခွင့်ရရှိတဲ့အတွက်ဝမ်းသာမိတယ်သူအသုံးပြုခဲ့တဲ့ဒီစနစ်တွေကကျွန်တော်တို့အတွက်များစွာအကျိုးရှိပါတယ်လို့ပြောပါတယ်အသက် 33 မြန်မာသင်ရဲ့ကိုသမဟောင်းကျော်စင်ထက်ရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။